Number 5 Rolls-Royce Colonial ဒီကားဒရိုင်ယာတို့ကအမေရိကန်ဒေါ်လာ9သိန်းဝန်းကျင်လောက်ထိကုန်ကျခဲ့တာပါ Rolls-Royce Colonial က British Ultra Luxury SUV တစ်စီးဖြစ်ပြီးတော့2018ကစထုတ်ခဲ့တဲ့ဒီကားကိုအဆင့်မြင့်စိတ်ခံရဲ့ off-road capability ကိုပေါင်းစပ်ထားတဲ့ဈေးအကြီးဆုံး SUV တစ်စီးလည်းဖြစ်ပါတယ်ဒီကားအတွက် engine ကို Rolls-Royce ရဲ့ signature engine ဖြစ်တဲ့ 6.75 liter twin turbocharged ပွေတွဲ engine ကိုသုံးပေးထားပါတယ်မြင်းကောင်ရေ963 horsepower အထိထွက်ရှိပြီးတော့0 to 100 km ကို 5.2 second နဲ့ရောက်ရှိနိုင်ပြီးတော့ဒီကားရဲ့အများဆုံးမောင်းနေတဲ့ top speed က luxury ကားဖြစ်တဲ့အတွက်250 km အထိပဲမောင်းနေတာဖြစ်ပါတယ် Number 4 McLaren Senna ဒီကားအတွက်အနာဒိုကအမေရိကန်ဒေါ်လာ10 သန်းလောက်ထိကုန်ကျခဲ့ပါတယ် McLaren Senna က British supercar တစ်စီးဖြစ်ပြီးတော့ McLaren Automatic ရဲ့ Trust Focus Hyper ကားအဖြစ်မိတ်ဆက်ခဲ့ပါတယ်ဒီကားကို F1 ကားပြိုင်ပွဲ Legend Ayrton Senna ရဲ့အမည်နဲ့အမှတ်တရထုတ်လုပ်ခဲ့တာဖြစ်ပြီးတော့ကမ္ဘာအများဆုံး Road Legend Trust ကားတစ်စီးအဖြစ်ရပ်တည်ခဲ့ပါတယ်ဒီကားရဲ့ engine က 4.0 liter twin turbocharged V8 engine ဖြစ်ပြီးတော့989 horsepower အထိထွက်ပါတယ်0 to 100 km ကို 2.8 second နဲ့ရောက်ရှိနိုင်ပြီးတော့ဒီကားရဲ့အများဆုံးမောင်းနိုင်တဲ့ top speed က340 km ပါ Number 3 နေရာမှာရှိတဲ့ကားကတော့ Bugatti Veyron Grand ဖြစ်ပါတယ်ဒီကားရဲ့ကာလတန်ကြီးကအမေရိကန်ဒေါ်လာ 2.5 million ပါဒီကားကိုကမ္ဘာပထမဆုံး1000 horsepower နဲ့အထက် super car ဖြစ်သမိုင်းဝင်ခဲ့ပြီးတော့ Bugatti ရဲ့ engineering masterpiece တစ်ခုဖြစ်ပါတယ်ဒီကားရဲ့ engine က 8.0 liter Quest turbocharged W60 engine ဖြစ်ပြီးတော့1010 horsepower အထိကိုထွက်ပါတယ်0 to 100 km ကို 2.5 second နဲ့ရောက်ရှိနိုင်ပြီးတော့ဒီကားရဲ့အများဆုံးမောင်းနိုင်တဲ့ top speed က360 km အထိကိုမောင်းနေနိုင်တာပဲဖြစ်ပါတယ် Number 2 နေရာမှာရှိတဲ့ကားကတော့ Bugatti ရဲ့ Chiron ဖြစ်ပါတယ်ဒီကားရဲ့ကာလတန်ကြီးက American dollar 3 million လောက်ထိကိုရှိတာပါဒီကားက Bugatti ရဲ့ flagship ဆိုင်ဘာကားဖြစ်ပြီးတော့ Veyron ရဲ့နေရာကိုဆက်ခံခဲ့တဲ့ကမ္ဘာအများဆုံးကားတစ်စီးလည်းဖြစ်ပါတယ် Super Sport 300 Plus model ကားက490 km အထိကိုရောက်ရှိထားပြီးတော့ကမ္ဘာစံချိန်ချိုးထားပါတယ်ဒီကားရဲ့ engine ဟာဆိုရင် 8.0 liter Quad turbocharged W60 engine ဖြစ်ပြီးတော့မြင်းကောင်ရေ1500 horsepower အထိကိုမယုံကြည်နိုင်စရာထုတ်လို့ပေးနိုင်ပါတယ်0 to 100 km ကို 2.4 second နဲ့ရောက်ရှိနိုင်ပြီးတော့ဒီကားရဲ့အများဆုံးမောင်းနိုင်တဲ့ top speed က420 km အထိကိုမောင်းနေနိုင်ပါတယ် Number 1 နေရာမှာရှိတဲ့ကားကတော့ Bugatti ရဲ့ Canto DRC ပါဒီကားရဲ့ကာလတန်ကြီးက American dollar 15 million လောက်ထိကိုကျသင့်မှာဖြစ်ပြီးတော့ကမ္ဘာပေါ်ကဈေးအကြီးဆုံးကားတစ်စီးလည်းဖြစ်ပါတယ်ဒီကားကိုတော့ Bugatti ရဲ့နှစ်130ပြည့်အထိမ်းအမှတ်အနေနဲ့ထုတ်လုပ်ထားတဲ့ Limited Edition Hyper ကားတစ်စီးဖြစ်ပြီးတစ်ကမ္ဘာလုံးမှာ10စီးပဲရှိပါတယ် 8.0 liter Quad turbocharged W60 engine ကိုပဲအသုံးပြုပေးထားပြီးတော့ Bugatti Chiron ရဲ့ engine တန်း horsepower 100 ပိုထွက်တဲ့အတွက်1600 horsepower အထိကိုထုတ်လို့ပေးနိုင်ပါတယ်0 to 100 km ကို 2.4 second နဲ့ရောက်ရှိနိုင်ပြီးတော့ဒီကားရဲ့အများဆုံးမောင်းနေတဲ့ top speed က380 km ပါ